ရာဝီတိုင်းဒေသကြီးဖြပုံကရိုင်မုတ်ကလေးမြို့နယ်တကံဝကြေးရွာအုပ်စုငွေတောင်ဆံပြကြေးရွာတွင်ခရိုင်အသေးစားနှင့်စက်မှုလက်မှုလုပ်ငန်းဦးတည်ဌာန၏ကျေးလည်နေပြည်သူများဘဝဖွံ့ဖြိုးတိုးတက်စေရန်နှင့်အမျိုးသမီးများ၏ဘဝဖွံ့ဖြိုးတိုးတက်စေရန်အိမ်နွေးမှုပညာရပ်ဖြင့်ကျွမ်းကျင်လှုပ်သားများဖြစ်လာပြီးမိမိတို့ကိုယ်တိုင်ဘဝရည်တည်နိုင်စေရန်မိသားစုဝင်ဝတ်တိုးရရှိစေရန်ရည်ရွယ်၍အခြေခံစက်ချုပ်နည်းပညာသင်တန်းကိုယမန်နေ့နံနက်ပိုင်းအချိန်ကတကံဝကြေးရွာအုပ်စုငွေတောင်ဆံပြကြေးရွာဘတ်စုံတုံးခမ်းမ၌တင်နန်းဖွင့်လှစ်ခဲ့ရာဗိုလ်ကလေးမြို့နယ်စီမံအုပ်ချုပ်ရေးဖွဲ့ဥက္ကဋ္ဌဦးကံဝင်းကတင်နန်းဖွင့်အမှာစကားယခုလိုပြောကြားခဲ့ပါတယ်ဒီတော့စီမင်းမြတ်တက်ဖို့ဆိုတာလည်းကျွန်တော်တို့အခြေခံအောင်လို့လေအခြေခံကိုအစာပြုတ်ခဲ့လည်းပြီဆိုလို့ရှိရင်တော့ဒီမှာတင်နန်းတက်ရတဲ့လူတွေအားကျွန်တော်တို့အားယူပြီးစီမင်းပညာကိုသင်သင်ပြီးတော့ယူခုနပြောတဲ့ကိုတိုင်ချုပ်ပတ် NGO ကိုကိုတိုင်စံဝေါ်ကြည့်ပြီးစမ်းချုပ်ကြည့်ပြီးတော့ဒီတက်ပို့ပြီးတော့အောင်မြင်လာမယ်ဒီတက်စီမင်းပညာသိလာမယ်ဆိုလို့ရှိရင်ကျွန်တော်တို့ကတခြားလူတွေကိုကျွန်တော်တို့ကချုပ်လို့ပြီးပြေးပြီးတော့ကျွန်တော်အခပြုတ်ကိုချုပ်လို့ပြီးတော့ကိုဝင်ဝင်တို့လောက်ဖြစ်ပါတယ်တကယ်တမ်းကျွန်တော်ဒီမာပြုတ်သမီးတွေအားဆိုလို့ရှိရင်တော်တော်များများအားဆိုရင်ကျွန်တော်တို့ဒီအရင်ကပြောတဲ့အထာရတ18ရလို့ခေါ်တဲ့မြန်မာမျိုးသားတွေကျွန်တော်တို့ကလုံးတလို့ပဲမျိုးသီးတွေမှာလည်းကျွန်တော်တို့ကမတက်မဖြစ်တဲ့ပညာခုဖြစ်တယ်။အဲ့ဒီလိုပညာတွေဆိုလို့ဆိုရင်စတဲ့မချုံနိုင်ရင်လည်းလက်နဲ့ချုံတာနေရှိတာပေါ့နော်။အဲဒါဆိုဒီလူသမီးတအားတဲ့ပညာခုဖြစ်တယ်။အဲ့တော့ဒီမှာဒီလိုမျိုးတိကျစမှုလုံငန်းနေပြီးတော့ကျွန်တော်တို့ကဒါတော့သင်ပြီးတယ်ဆိုတာကဘာလို့တော့ကြည့်ရမှာလဲခုနပြောတဲ့စံပြကြည့်ရဆိုတဲ့အင်္ဂါရနဲ့ညီဖြစ်တဲ့အတွက်ခွင့်ရည်တွေပူရတာပေါ့ခွင့်ရည်တွေပူဖင်ဖြစ်တယ်တခြားမျိုးတွေမှာကျွန်တော်တော်တော်များများမတင်ကြဘူးတော့သံပက်ကြီးရမှာလာပြင်ပြတဲ့အတွက်ဒီမှာသံပက်ကြီးရမှာနေတဲ့ပြည်သူတွေကငါတို့ကသံပက်ကြီးကအင်္ဂါရနဲ့ညီအောင်သံပက်ကြီးရသူကြီးရကားနေဖြစ်အောင်သူများနဲ့ကြီးရနဲ့မတူဘဲနဲ့ကြိုးစားပြီးတော့လုပ်မယ်ဆိုရင်စိတ်ကြရှိဖို့လိုတယ်ဒီကစိတ်ကြရှိမှသာလေကျွန်တော်လုပ်ငန်းအောင်မှာဖြစ်ပါတယ်အဲ့တော့သံပက်ကြီးရမှာနေတဲ့လူပြည်သူတွေဖြစ်တဲ့သံပက်ကြီးရမှာနေတဲ့ရောသူရောသားတွေဖြစ်တယ်အဲ့တော့ငါတို့ကသံပက်ကြီးရလို့ဆက်ပုံကြီးရောပေါ်မှာတတ်ထားတယ်ဆိုလို့ရှိရင်ငါတို့ကအမြဲတမ်းသူများပြန်စပြပြအောင်သူများအတွက်နီးယူနိုင်အောင်သူများအတွက်ကိုကြိုးစားပြီးတော့အောင်မြင်အောင်လုပ်ဖို့လိုပါတယ်ဆက်လက်၍ဖြပုံခရိုင်အသေးစားစက်မှုလက်မှုလုပ်ငန်းဦးတည်ဌာနခရိုင်ဦးစီးမှုဒေါ်စင်မာထွေးကတင်နန်းဖွင့်လျက်ချင်းရည်ရွယ်ချက်အားယခုလိုပြောကြားခဲ့ပါတယ်ဒီမှာလို့ဌာနရဲ့အဲဒီတင်နန်းဖွင့်လျက်ချင်းရည်ရွယ်ချက်ကတော့ဒီခေတ်မီဆံပြကြေးရွာဖော်ဆောင်ရေးကျဲလက်နေပြည်သူများဝင်ငွေတိုးရေးဆောင်ရွက်မှုလုပ်ငန်းစီမံကိန်းအဲ့ဒီမှာအခြေခံဆက်ချုပ်တင်နန်းအခြေခံမုံမှန်ဆက်ချုပ်တင်နန်းကိုဖွင့်လှစ်သွားမှာဖြစ်ပါတယ်ရှင်ဒီတင်နန်းသားဥယျာတော့ဆယ်ဦးနဲ့ဖွင့်လှစ်ပေးသွားမှာဖြစ်ပါတယ်ဒီတင်နန်းသားဆယ်ဦးရဲ့မှာ၅ဦးကိုရွေးချယ်ပြီးတော့ဒီ၅ဦးကိုကိုယ်ပိုင်လုပ်ငန်းထူထောင်နိုင်တဲ့အထိဆက်ပစ္စည်းကိရိယာတွေထောက်ပံ့ပေးသွားမှာဖြစ်ပါတယ်ရှင်တင်နန်းကာလအနေအရတော့ကျမတို့ဒီ22ရက်8လ2023ဝိုင်း20ရက်9လ2023ထိအခြေခံဆက်ချုပ်တင်နန်းကိုဖွင့်လှစ်သွားမှာဖြစ်ပါလေတလားကြာအပြီးရင်ကျမတို့ကနှစ်ပတ်နားပါမယ်ရှင်နှစ်ပတ်နားပြီးတဲ့အခါကျတော့နောက်မိုးမှန်အနေနဲ့ဒီတင်နန်းသူ10ဦးကိုပဲ15ရက်ကြာတင်နန်းဖွင့်လှစ်ပေးသွားမှာဖြစ်ပါတယ်မိုးမှန်တင်နန်းပေါ့နော်တင်နန်းဖွင့်လှစ်ပေးပြီးတော့ဒီအလုံးပေါင်းစုစုပေါင်းတင်နန်းကာလကတော့အခြေခံရောမိုးမှန်ရောဆိုရင်45ရက်ကြာမြင့်မှာဖြစ်ပါလေဒီ45ရက်ကြာမြင့်ပြီးပြီးဆုံးပြီဆိုတာနဲ့တပြိုင်နက်ကျမတို့ကဟိုထူးချွန်တင်နန်းသား9ဦးကိုရွေးချယ်ပြီးတော့ဟိုကိုပိုင်လုံတန်းထူထောင်နိုင်တဲ့အထိဟိုဆက်ပစ္စည်းတွေဗာကြက်ထည့်သိန်းညီများတဲ့တဦးကိုဆက်သိန်းလုံးညီများတဲ့ဆက်ပစ္စည်းကိရိယာတွေထောက်ပံ့ပေးသွားမှာဖြစ်ပါတယ်။ငွေတောင်ဆံပြကြေးရွာမှာတင်နန်းသူမဆုမြတ်နဲ့မအီးနိုင်တို့ကတင်နန်းတယောက်ရချင်းနဲ့ပတ်သက်ပြီးဝမ်းတာပီတီစကားကိုယခုလိုပြောကြားခဲ့ပါတယ်။စကြတော့ဒီညီမတို့ကဗောနော်အခုလောလောဆယ်ဒီဟိုကျဲလက်ကနေပြီးဒီလာဖွင့်တဲ့အချိန်မှာညီမတို့ဒီဟိုအခွင့်အရေးကြုံပါမှာညီမကိုယ်တိုင်လည်းဝန်ထမ်းပါတယ်ပြီးတော့ဟိုကိုယ်ကိုယ်တိုင်ဒီဆက်ချုပ်တက်တယ်ဆိုတော့ပြီးတော့ main ကလေးတို့ဒီတက်တဲ့ပညာဘောနောဝန်ထမ်းလည်းပါတယ်ဆက်ချုပ်လည်းတက်တယ်ဆိုလို့ရှိရင်ဝင်ငွေတိုးတာထက်အကိုရဲ့ဟိုကိုယ့်ရဲ့အတုံးစီရော့သွားတာဘောနောအဲ့လိုမျိုးဝင်ငွေတိုးတာမတိုးတာအတားအထားကတော့ကိုယ့်ရဲ့အတုံးစီရော့သွားတဲ့အတွက်အဆင်ပြေရရှိအားကြောင့်မလို့ဝင်ရောက်တက်ဖြစ်တာဖြစ်ပါတယ်ရှေ့ရှေ့ဆက်တော့အိမ်မက်တရာတော့ဟုတ်ပါဘောအဓိကတော့ကိုယ်တိုင်ချုပ်ချင်တယ်မချုပ်ပြီးတော့ဒီသူများတက်ကလာပြီးတော့ဟိုသူများကိုချုပ်ပြီးတော့ချုပ်ပေးနိုင်အောင်ဒီဇိုင်းပိုင်းနေပါညာအဲ့လိုပုံစံမျိုးနဲ့နောက်ပိုင်းကိုတိုင်းလည်းချုပ်ပြီးတော့ရောင်းနိုင်အောင်အဲ့လိုပုံစံမျိုးတော့စဉ်းစားထားရခြင်းလာရောက်ပြီးတော့ဟိုညီမတို့ဒီဆံပြကြေးရော်ကိုလာပြီးဖွင့်ပြရအတွက်ဒီပေါ့နော်ဒီလူကြီးနေထွားမြို့နယ်လူကြီးတွေအကုန်လုံးဒီကျေးလက်ခရိုင်ဦးစီးရောအကုန်လုံးကျေးဇူးတင်ပါတယ်ပေါ့နော်တို့ရှင်ဖြတ်ဖို့ခရိုင်တိသာဆက်မှုလုပ်မှုလုပ်ငန်းဦးစီးဌာနကလူကြီးတွေကိုအားလုံးကျေးဇူးတင်ပါတယ်လို့ဟုတ်မှာဒီတင်တဲ့ကိုအရင်တော့ကလည်းဟိုပို့ထုတ်လာတင်တော့ကလည်းတင်ခြင်းနဲ့မင်းမမတင်လိုက်ရဘူး
အခုလဲဆက်ကလဲလောစေတဲ့ချုပ်နေပါနော်အခုပညာလဲနောက်တဲ့ထက်လို့ကျင်းလို့ဆိုညီမထက်တင်တာဒီကကဟိုမိခလေးတက်တယ်လို့ဆိုတာစီးပွားရေးတခုလဲလှုပ်လို့ရတယ်ပေါ့နော်အဲကြောင့်ညီမဆက်ပြီးတော့ဒီလိုမျိုးဆက်ချုပ်ပြီးတော့ပဲတင်ပါမယ်အဲ့နဲ့ကိုအိမ်မှာကိုပိုင်းငွေလေးရအောင်ချုပ်မယ်တုတ်တက်အောင်လေးလုပ်ပါမယ်အခုလိုမျိုးလာပြီးတော့တင်ပေးတဲ့အဖွဲ့ကြီးကိုလည်းကျေးဇူးအများကြီးတင်ပါတယ်ဒီသတင်းကိုဖြစ်ပုံခရိုင်ပြန်ဆက်ရုံးကပေးပို့တာပဲဖြစ်ပါတယ်ခင်ဗျာ